အားလုံးပဲမင်္ဂလာပါ MK Channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးကြပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပေးခြင်းတဲ့အကြောင်းအရာတွေကတော့ကျွန်တော်တို့အောင်းနေမှာ internet ဖွင့်တဲ့အခါ show Chrome ကနေ show on customer ပေါက်တာလေပြီးလို့ရှိရင် agent black ပုံတက်လာပါတယ်ပြီးလို့ရှိရင် Chrome ကနေ notification တွေတက်လာပါတယ်အဲ့ဒီဟာတွေကိုပိတ်တယ်နေကျွန်တော်တို့အဲ့ဒီကိုပိတ်တယ်နေပဲကျွန်တော်ဝင်ပြပေးတော့မှာဖြစ်ပါတယ်ဆိုတော့ internet ဖွင့်လို့ရှိရင်တော့အများရတာကအများဖြစ်ပြနေတဲ့တော့တော့ဘာအဲ့ဒါဗီဒီယိုလေးလုပ်ပြလိုက်တာပါဒါကြောင့်ဘာလို့တော့ Chrome နဲ့ဝင်ပဲပြီးလို့ရှိရင် Chrome ရဲ့ကျွန်တော်တို့ညာဘက်တောင်းနေပါ30ရှိတယ်ဗျ30တွေကိုကျွန်တော်နှိမ့်မယ်လို့ရှိရင်အောက်ထဲမှာ setting ဆိုတာပါတယ် setting လေးတစ်ချက်လောက်နှိမ့် setting နှိမ့်ပဲလို့ရှိရင်အောက်ဆွဲချမယ် okay အောက်မှာကျွန်တော် notification ဆိုတာရှိတယ် notification ကျွန်တော်တစ်ချက်လောက်နှိမ့်မယ် notification နှိမ့်ပြီးရင်ကျွန်တော်တို့ not maporizer နော် notification ကိုပိတ်တဲ့အခါအဲ့ကောင်ကျွန်တော်တို့တစ်ခါတော့ play လိုက်မယ်ဒီလိုရှင်ကျွန်တော်တို့ကနောက်တစ်ခုက another phone ကြီးအဲ့ online ကြော်ညာတွေတက်လာမဲဖောက်လာတာအဲ့ကောင်လည်းပိတ်တဲ့နေကျွန်တော်ပြမယ်နော်အောက်ချီဆွဲချအောက်မှာ site setting နဲ့ရှိတယ် as IT နော် site setting site setting နဲ့ဝင်မယ်site setting နဲ့ရတယ်ဘယ်လိုမှ ADS ဆိုတာပါတယ်ဗျ ADS တဲ့ကျွန်တော်ချက်လောက်ဝင်ကြည့်လိုက်မယ်ကျွန်တော်ရတယ် ADS ကိုနှိမ့်မယ် ADS ကိုနှိမ့်မယ်ပြီးကျွန်တော်အကယ်ဒီနေရာမှာဖွင့်ထားလို့ရှိရင်ဒီကောင်ပိတ်ပြီးပဲနော်အဲ့ဒါနဲ့လည်းချက်ကြမယ်ရောပါအဲ့လိုပိတ်ထားကျွန်တော်ကြောက်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ Chrome ကနေ internet ဖွင့်တိုင်းကျွန်တော်မတက်တော့ဘူး Google ပုံနဲ့လည်းမတက်ဘူးနော်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ပြပြီးတဲ့အကြောင်းအရာက legit video တဲ့တိုင်းရင်တော့ကျွန်တော် channel ကို like subscribe လုပ်ပြီးကျွန်တော်ပေါင်းဆိုရတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်လိုအပ်တဲ့အားကျွန်တော် family ရော